ကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါဒီနေ့ကျွန်တော်ဖတ်ပြပေးမယ့်စာအုပ်လေးကတော့ဆရာမကြီးလူရုဒေါ်အောင်မရဲ့ကြီးနဲ့မန္တလေးဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ကြီးနဲ့မန္တလေးမန္တလေးမြို့မှာကြီးတန်ကြီးပြန်ကြားလာရပြန်ပြီကျွန်တော်ငငယ်တုန်းကဒုတိယကမ္ဘာစစ်ကြီးမဖြစ်ခင်ကတော့မန္တလေးမှာကြီးအလွန်ပေါ်ပါတယ်အကျော်ရောက်တဲ့ဈေးတယ်လို့လင်မန်းနဲ့ပုလို့ပလက်ထဲ့ရောင်းနဲ့စားစရာမဟုတ်ပဲတည်စားတဲ့မှန်သမျှရုပ်တချောင်းလက်ကကင်သွားပြီးရွက်သွားတဲ့ဘန်းပေါ်ကိုဒုက္ခတဝဲဝဲရန်လောက်ရပါတယ်ဒါတောင်းမှတစ်ပင်တွေပေါ်ခေါင်မိုးတွေပေါ်ကနေစောင့်နေတဲ့ကြီးတွေကလက်ရင်လစ်သလိုလိုက်ထိုးသေးတယ်ကလေးငငယ်တွေမဟုတ်ပဲတည်စားကိုကင်ထားပြီးစားနေတယ်ကလေးတယောက်တည်းရှိတာအနားမှာလူကြီးမရှိဘူးဆိုရင်ဖြင့်ဒီကလေးလက်ကမုံကိုကြီးကဝင်ထိုးလူစားပါတယ်ဒါတော့ကြီးတွေပေါ်ပါရဲ့ရဲပါရဲ့စစ်မဖြစ်ခင်ကမန္တလေးမှာအင်မတန်ကြီးတဲ့မြင့်နဲ့မကြီးပင်ကြီးတွေနဲ့တစ်ပင်ကြီးတွေကလည်းရှိသကိုဒီတော့မြင့်နဲ့တစ်ပင်ကြီးတွေရဲ့ထိပ်ဖျားတွေမှာကြီးတိုက်တွေကပြည်နေတာပေါ့ကြီးဟာလူကသူတို့ကိုရံမမူနိုင်အောင်အတိုက်ကိုတက်ပြီးမနိုင်နိုင်အောင်မြင့်ပေးဆိုတဲ့တစ်ပင်ရဲ့အခေါင်အဖျားမှာမှတက်ပြီးအတိုက်လှုပ်တတ်တဲ့အကောင်နေပါဒါကြောင့်သူတို့ကိုအတိုက်အအောင်ပါဖျက်ဖို့ဆိုရင်မလွယ်ဘူးဒါပေမဲ့မန္တလေးမှာသူတို့အတားအဆီးအကန့်အသတ်မရှိပွားကျင်တိုင်းပွားနေရတာတော့လည်းမဟုတ်ဘူးမန္တလေးရွာသစ်ကတချို့လူတွေကပါလာတယ်လင်လာတယ်ဆိုတဲ့ကြီးကိုရအောင်ထောင်ဖမ်းတယ်ဖမ်းပြီးတင်ကြီးသားလောက်ရောက်နေတင်ကြီးသားဆိုပြီးအမွေးတောင်နှုတ်ခြေထောက်ဖြတ်နှုတ်သီးဖြတ်ရင်ခွဲဦးအသေးနှုတ်ထားပြီးညက်နဲ့ထည့်ရောင်းတဲ့အခါတချို့ကတော့မသိလို့တကယ်တင်ကြီးငှက်သားထင်ပြီးဝယ်စားကြတယ်။တချို့ကတော့ကြီးသားမှန်းသိပြီးကြီးသားဟာကလေးတငယ်လာကင်းနေဆိုပြီးကလေးတွေကိုဝယ်ကြွေးကြတယ်။ဟိုတုန်းကမန္တလေးကမြူနီစပယ်အလွန်ညံ့နေမြို့ပလက်ယောဂါကနှစ်နှစ်တခါသုံးနှစ်တခါဖြစ်လေရှိတယ်။အဲ့ဒီလိုပလက်ယောဂါဖြစ်ပြီးဆိုရင်ယောဂါသိကြီးတဲ့နှစ်ကြပါလားဆိုမှဖြစ်ပလက်ပိုးကြောင့်တည်တဲ့ကြွက်သေးတွေဘာတွေကိုအမိုက်ပုံတွေကထိုးစိတ်စားတော့မိတယ်ထင်ပါရဲ့ကြီးတွေပါပလိတ်ဖြစ်ပြီးတဖုတ်ဖုတ်ကြတီကုံတာပဲအဲ့ဒီကြားတွေကကြီးတွေဟာမန္တလေးမှာရှင်နဲ့အတူမြများဆဆရှိခဲ့တာပဲနှုတ်ပေမဲ့စစ်မဖြစ်ခင်မန္တလေးမှာကြီးများတယ်ဆိုတာအိန္ဒိယကနယူးဒယ်လီမြို့ကြီးကိုတော့မမိပြန်ဘူး1962ခုနှစ်ကမော်စကိုရန်ကုန်လေလံအရိုဖလော့ကုမ္ပဏီကတိုက်ရိုက်လေလံစဖွင့်လို့ပထမဆုံးဧည့်သည်အဖြစ်ခရီးသွားခဲ့တုန်းကနယူးဒယ်လီလေစိတ်ကိုမနက်အာယုံမတက်ခင်လေရင်ကဝင်ဆိုင်တယ်အာယုံတက်တော့လေရင်မထွက်သေးတာနဲ့လေစိတ်အဆောက်အဦကနေပြီးအပြင်ကိုထွက်ကြည့်တဲ့အခါမျက်စိတစ်စုံမိုးကုတ်ဆက်ဝိုင်းတစ်စုံနဲ့တမိုးလုံးမင်းနေမတက်ကြီးတွေတစ်ဖက်ကတစ်ဖက်ကိုဖြတ်ပြီးပြန်တန်းနေတာတွေ့ရတယ်ဒီကြီးတွေပြန်နေတာဘလောက်ကြာသလဲဆိုရင်အာယုံတက်ဆကနေပြီးမိုးထိန်ထိန်လင်းတဲ့အထိပဲတဲ့ကြီးဘယ်နှတန်းရှိလိမ့်မလဲတော့မခံမှန်းတက်ဘူးဒီကြီးတွေဟာနယူးဒယ်လီမြို့မှာအစာချဖို့သူတို့ညအိတ်တဲ့တစ်ပင်အုပ်ဒေါ်အုပ်ကထပြန်လာနေကြဖြစ်တဲ့ဘလောက်များတဲ့ကြီးတွေလဲဆိုတာပြောမပြတတ်ပါဘူးလေရင်ကွင်းကနေကြည့်နေတာမျက်စိတစုံတမိုးလုံးကြီးတွေကြီးပဲအားလုံးမြို့ဘက်ကိုတညီတည်းပြန်နေကြတာပါမြို့ထဲမှာဒီကြီးတွေဘလို့နေမလဲတော့မခံမှန်းနိုင်အောင်ပဲအမလေးများမများများမများလို့သာပြောเสียရကောင်းတော့တယ်ကြီးနဲ့လူနဲ့ကလည်းဘယ်တော့ကဘလို့နီးစက်လာတယ်တော့မသိဘူးကြီးဟာလူအစာကိုခုတ်ဝက်လူရဲ့စားလာတာလဲကြာပြီနဲ့တူပါတယ်သူအသက်ရှင်တည်နေနိုင်မှုလူကအန္တရာယ်ပြုတဲ့ဘေးကရှောင်တိတ်မှုမှာကြီးဟာအော်လောက်အောင်ကိုကျင်လဲပါတယ်လူကသူ့ကိုပြစ်မယ်ခတ်မယ်လို့ဘက်ကွာတို့လေးကွာတို့လောက်လေးတို့ကင်နာမြင်နေဆိုရင်တခါလေးပြန်ပြီးတာပဲသူသိတယ်ဒါဟာသူ့အသက်အန္တရာယ်ပဲလို့နောက်ပြီးကြီးတကောင်ကိုမိအောင်ပြစ်ပြီးကြီးတောင်တစ်ခုကိုသူတို့မြင်လောက်တဲ့နေရာမှာခြိဆွဲထားလိုက်ရင်ဒီအိမ်ဒီနေရာကိုဘယ်ကြီးမှမလာတော့ဘူးဒါကြောင့်အမဲသားတို့ဘာလို့လက်ညှင်းနေဆိုရင်အသားမြင်းနားမှာကြီးတောင်ကလေးတစ်ခုလောက်ဆွဲထားရတယ်ဒါမှသူတို့အန္တရာယ်ကလွတ်တယ်လူအစာကိုလူရဲ့ယူငင်စားလုံးလို့လူကကြီးကိုမချစ်ပါဘူးမုန်းပါတယ်ဒါကြောင့်ကြီးကိုရိုးရိုးတော့မခေါ်ဘူးကြီးကန်းလို့ခေါ်တာပါကြီးနဲ့ပတ်သက်တဲ့စကားပုံဆိုရင်
အကောင်အနေနဲ့ခိုင်းနိုင်တာတဲမရှိဘူးမျက်စိကဟိုကြည့်ဒီကြည့်နဲ့အိန္ဒြေမရဖြစ်တယ်ဆိုရင်ကြီးကန်းတောင်းပေါက်ဘလို့ဖြစ်နေတာလဲလို့မေးတတ်တယ်ကြီးမျက်စိကျနေတာပဲလို့ကဲရဲတယ်ဘာတခုမှဖြောင့်ဖြောင့်မလုပ်ရဘူးဟိုဟာကြောက်ရဒီဟာကြောက်ရဖြစ်နေတဲ့ဘဝမျိုးကိုကြီးလန့်စာစားပဲလို့ပြောကြတယ်လူတယောက်စောစောစီစီတခုခုလှုပ်တယ်အဲ့ဒါကိုကိုကမကြိုက်ဘူးဆိုရင်ဖြစ်တကယ်တည်းကြည်ကန်ရှိမစားသေးဘူးစောစောစီစီလို့အပြစ်တင်လိုက်တယ်။တရားရောက်ကဟဲ့နင်ငါမှတ်မိလားလို့မေးတယ်ဆိုပါတော့ဒီမျက်နှာမျိုးကြီးချီသွားတော့မမိဘူးလို့ဖြေတယ်။ကြီးနဲ့ပတ်သက်ရင်တဲပြီးအကောင်တွေးခဲ့တယ်။နောက်ပေမဲ့သူတို့ကိုလုံးလုံးကြီးမုန်းတာတော့လည်းမဟုတ်သေးဘူး။ကြီးသားရင်ဧလာတယ်ဆိုတဲ့ဗမာအယူအဆကလေးတစ်ခုလည်းရှိသေးတယ်။ကြီးကဒီအိမ်မှာဧည့်သည်လာလိမ့်မယ်။အဲ့လာရင်အစားအသောက်ပုံပုံမူမူဖောဖောတည်တည်ဝယ်ချမ်းရှက်ပြုတ်လိုက်မယ်။အဲ့ဒီအခါသူတို့လည်းစားရတော့ရတော့မယ်ဆိုပြီးဒီအိမ်အဲ့လာတော့မယ်ဆိုရင်သူတို့ကကြိုတိတဲ့အနေနဲ့အာလောက်လောက်အာလောက်လောက်လို့ရှေ့ကလေးတစ်ဖက်ကြွကအမိကလေးနှံ့ငါနဲ့မြည်တတ်တဲ့။ဒါကိုကြီးတာတဲ့ခေါ်တာပဲ။အအနဲ့မြည်တံမျိုးမဟုတ်ဘူး။တန်ရှည်ဆွဲပြီးမြည်တဲ့အတံပဲ။ဒါကိုဧည့်မျောတဲ့လူကရွှေကြီးညိုရီမျောသူရောက်มาဖြစ်ตาไล่ป้าလို့ဆိုတတ်တယ်အဲ့ဒီမှာကြီးကထက်ตาရင်လာရောက်တော့မယ်အေကံပေါ့အဲ့ကြောက်တဲ့လူကြပြန်တော့လဲရှုရှုနဲ့ခြောက်ထုတ်ပြန်ရောကြီးကိုကြေကြေနက်နက်ကြီးခြိတာတော့ဒီတစ်ချိန်ဒီတစ်ခါပဲကြီးနဲ့ပတ်သက်ပြီးအမေပြောတဲ့ပုံမြင်ကလေးတစ်ခုရှိသေးတယ်ဒီပုံမြင်ကလေးကလူနေမှုတရုတ်တော့အလွန်ပေါ်တဲ့ပုံမြင်ကလေးပေါ့အမေပုံမြင်ကဒေါသကမြူသားတူပြီးလူလေလောက်တယ်ထင်တဲ့အခါဒေါသကိုနှိမ်ပြောတဲ့ပုံမြင်လေးပါဒေါသနဲ့မြူသားဆိုတာလူမပြောနဲ့တရိတ်ဆန်ခြင်းတော့မတူဘူးမပြိုင်နိုင်ဘူးဆိုပြီးအမေကတော်ကြီးကနဲ့မြို့ကြီးကပညာပြိုင်တဲ့ပုံတစ်ပုံပြောပြမတဲ့လေတနေ့တော့ရေစိတ်ကသစ်ပင်တစ်ပင်ပေါ်မှာကြီးနှကောင်စုံမိကြတဲ့စုံမိတော့ကြီးတကောင်ကအဆွေးဘေကတော့ဘယ်သွားမလို့တော့လို့မေးတဲ့မေးတဲ့အခါကျုပ်တော်သွားမလို့ပါမြို့ပေါ်မှာအစာရေစာရှာဖွေရတာခရင်ပင်ပန်းလုံးလို့တော်သွားအစာရှာစားတော့မယ်လို့ပေါ့ကျုပ်ကပားရင်နဲ့ရိတ်မရှိတဲ့ကြီးဆိုတော့မြို့မှာဓမင်းမဝပါဘူးတင်ကောဘယ်ရက်ကကြီးလဲဘယ်သွားမလို့လဲလို့ပြန်မေးတဲ့အမေခံရတဲ့ကြီးကကျုပ်ကတော့တော့ကနေမြို့တက်လာတဲ့ကြီးပဲကျုပ်ဟာတော့မှာတော့တိတ်လေပတ်တဲ့ကြီးမို့တော့မှာမနေချင်တော့ဘူးမပြော့တော့ဘူးတော့စားလဲမစားချင်တော့တာနဲ့အရာရာစုံနေဆိုတဲ့မြို့တက်ကြက်စားမလို့ပဲလို့ဖြေတဲ့ဒီတော့မြို့ကြီးအကအဆွေမြို့အရက်ဆိုတာလူတွေကအလွန်ပိုက်ရည်နဲ့ရည်ရှိတယ်အစာရှာလို့မလွယ်ပါဘူးတော့ပဲပြန်ရှာတာကောင်းပါလိမ့်မယ်လို့အကြံပေးတယ်ဒါပေမဲ့တော့ကြီးလေကစိတ်မပြတ်ဘူးမြို့မှာပဲအစာရှာဖွေစားကျင်နေတယ်အဲ့ဒီတော့မြို့ကြီးအကအင်းကြောက်ဖြက်လို့မရရင်လဲစမ်းအောင်ပေါ့ဒါပေမဲ့အဆွေမြို့မှာအစာရှာစားလို့ဝနိုင်မဝနိုင်အကဲတိရအောင်ဟောဟိုလီဘော်ကမိမမကြော်ကြော်နေတာရအောင်ထိုးပြစမ်းလို့ခိုင်းတဲ့ရေစိတ်ကလီတစင်းပေါ်မှာမိမတယောက်ကငါးကြော်နေတာကိုသူတို့ကမြင်တယ်ကိုဒါနဲ့တော့ကြီးကမိမငါးကြော်နေရအနီးနာကစောင့်နေပြီးလက်မဲထင်တဲ့အချိန်မှာမကြော်ကိုဝင်နှိုက်ဖို့စူးစားတာပေါ့သူစူးစားတိုင်းမိမကတိတာကြီးမို့သူ့ကိုရှောက်ရှောက်လွတ်တာနဲ့ပြန်လို့ကြီးပြေးနေရတယ်။နောက်တော့ကြီးကြီးမှန်းသိပြီးလုံးလုံးအလစ်မပြီးတော့သူဘလို့မှထိုးမရတော့ဘူးပေါ့။တော့ကြီးလက်လျှော့တဲ့အချိန်မှာမြို့ကြီးကကဲကျုပ်တက်လေစောင်းမယ်လို့ဆိုပြီးပထမလေကောင်းနဲ့တိတ်ထားတဲ့ကလေးကိုသွားထိုးလိုက်တယ်။ကြီးစိတ်လိုက်တော့ကလေးကအော်ငိုတာပေါ့။အဲ့ဒီမှာငါးကြော်နေတဲ့အမေကငကြော်အိုးကိုပြစ်ထားခဲ့ရပြီးကလေးလာလျှော့တော့ကြီးကဒီအမေလစ်တော့ငကြော်ကွင်းကိုခြိလာခဲ့ပြီးသစ်ပင်ပေါ်လာနာတာပေါ့အဲ့ဒီလောက်ရက်ကိုမြင်တော့မှတော့ကြီးကသင်ပရိယေဟာအထုခိုးလောက်ပါပြီတဲ့ကျုံမြုတ်တက်ပြီးအစာရှာလို့မဖြစ်သေးပါဘူးဆိုပြီးတော့ဘက်ကိုလှည့်ပြန်သွားပါတဲ့အဲ့ဒါအမေပြောတဲ့ပုံမြင်ပါမန္တလေးမှာဒုတိယကမ္ဘာစစ်မီးကြီးလောင်တော့တစ်မျိုးလုံးဤပါမီးလောင်ခံရမျိုးတဲကတဲ့ပင်အကြီးကြီးတွေလည်းမီးလောင်ခံရတာမို့စစ်ပြီးလို့ကျမတို့မျိုးတဲပြောင်းဝင်လာတော့မန္တလေးမြို့မှာကြီးဆိုလို့တကောင်တမိမှမတွေ့ဘူးဒါကြောင့်ပထမအံ့ဩနေမိတယ်
Now do ma duro atailo ni tie net, te benji di ma, machiro wego. Say ji mi lao lo, pony jalo, tem yo long mi suede, a shima. Duro le te show di, te show, pia pig gong jare, temba yellow, au mi mi. Manali ma ji machira, nene chibi, duro javare. Now do duro le, nene o piambi, jasa la jabiamare. Tabi me, mio lurune at duro, ji uyiga, madu boa la robu. Atailo po te benji di. PMB asa matu nain lu raro matiu. Ji ui ha, chi din da lao do si ni ba de. Era jau chamaga chi ta tan chabi so ma pi. Aima machi ra ngani piga ni bi pi de. Tagali po tan, pian la ro ma mu mia. Chue ji nyu ga ta li da la lu. Pe na ga ta ni da le. Pe ba le ta ra le. Taung ba le ta ra la. Ta pian yao do ma ten ba ye lu. Mian ni deh, amit dia ni ne, segu ye mi, segu pomi di deh. Oh, mikan, mikan. Saya maji lulu doma. Nara ambil deh, mesu mian alang jesus di mana. Jangan orang ni maji kuke tu sama mian ku, tapi jangan ni tak deh soin. Kena naik le, nara naik ha. Jangan orang ni ku like dan subscribe di pikir bu, jadi jekan mana, mian.